ဥက္ကဏီအတက်ခံရမှုမှာတေတန်တိချမှတ်နိုင်တဲ့တင်ကူးကြံရွယ်ချက်ဖြင့်လူတက်မှုပုံမှာအပေးကူညီမှုပုံမှာနှစ်ခုနဲ့ဆွဲချက်တင်စစ်ဆေးခံနေရတဲ့ဇီယာဖြိုးကရုံချိန်တိုင်းရုံချိန်တိုင်းမှာမီဒီယာတွေကိုသူ့အနေနဲ့ပြင်မရှိကြောင်းစစ်ဆေးနေတာကြန့်ကြာနေတဲ့မှုကိုသူ့အနေနဲ့မြန်ဆုံးပြီးရှင်းကြောင်းပြောဆိုမှုတွေရှိခဲ့ပါတယ်ဒီဘက်တရားလူဘက်ကရှေ့နေကြနာမည်တွေနဲ့ဘသူကမလာဘူးဘသူကလာတယ်ဘာတယ်အခုနာမည်အတိအကျတွေနဲ့ပြောငကူရရမှမလာခြင်းနဲ့သူကမလာရဲတော့ဘာကြောင့်ကျွန်တော်ကအချင်းကြံ့ကြမှုမဖြစ်အောင်ကျွန်တော်ကတက်တည်လူဒါကြောင့်ပဲပဲနေရတာဒီအမှုမှာအများဆုံးပြီးခြင်းတဲ့လူဟာကျွန်တော်ပဲပြောရရင်ဆွဲချက်တောင်အတင်မခံနိုင်လုံးလို့ကျွန်တော်ကလုံးဝမပတ်သက်ခဲ့တဲ့အတွက်ဆွဲချက်တောင်အတင်မခံနိုင်လို့ကျွန်တော်နောက်ဆုံးအချိန်ထိအယူကနေပြီးတော့စာချုပ်တော်အထိလုံးလို့ရတဲ့ဟာတွေကျွန်တော်အကုန်လုံးလုံးကျွန်တော်ကိုကျွန်တော်အမြဲတမ်းကလျာဖြစ်တယ်ဒါကြောင့်လဲအားလုံးလည်းကျွန်တော်ပြောတယ်ဘယ်မှာကျွန်တော်ကိုတန်တရားဖြစ်တယ်ဘယ်အနေအားပေါ်မှာခင်ဗျားတို့တန်တရားရှိတာရှိတယ်ကျွန်တော်အချိန်ပြည့်အတိအကျဖြစ်ခြင်းပဲလို့ကျွန်တော်အမြဲတမ်းပြောရတာနော်တနတ်သမားကြည်လင်းမှုတွေမှာတက်မတော်ထောင်လိုင်းရဲ့အရာရှိဟောင်းဇီယာဖြိုးရဲ့ဒီလိုပြောဆိုခဲမှုတွေနဲ့ပတ်သက်ပြီးတရားလူတွေဘက်ကလိုက်ပါဆောင်ရွက်ပေးနေတဲ့တရားလွှတ်တော်ရှေ့နေနှုတ်ကတော့ဇန်နဝါရီလ10ရက်နေ့69ကြိမ်မြောက်ရုံချိန်မှာအခုလိုတုံ့ပြန်ပြောဆိုလိုက်ပါတယ်အမှုဆွေးနေတယ်လို့တရားသူကြီးကမှတ်ချက်ပေးလောက်အောင်အခြေအနေမျိုးဖြစ်တာဇီယာဖြိုးရဲ့တည်တည်ကြံ့ကြံ့မှုနောက်ဆုံးပြီးပြောမဲ့ဇော်တိလာတွေသူ့ရဲ့ဇနီးတရားဥပဒေမှာလာဖြစ်ခံလို့ရခုချိန်ထိအဆင်မခံပါလေအဲ့ဒါအမှုဆွဲတာမဟုတ်လို့ပါအဲ့တော့အမှုမြင်နေနေလို့ပြောတဲ့ကိစ္စသူ့ရဲ့ပြောကြချက်ကမမှန်ဘူးသူကိုယ်တိုင်ကအမှုကြံ့ကြာခြင်းတဲ့အတွက်ကြောင့်တတိများနဲ့အမှုကိုကြံ့ကြောင်ကိုလုပ်နေတယ်ဆိုတဲ့အချက်ကကိုယ်ကြီးထင်ရှားတယ်သူတို့တင်တဲ့ဆွဲချက်ကပါလေတင်ခုကြံ့ရွဲ့နဲ့လူသတ်မှုအဘိကူညီမှုအစရှိတဲ့ဟာတွေတင်တဲ့အခါအဲ့ဒီပုံမှာဖြေရှင်းရမှာအခုအများသူတွေ့ရတာဘာတွေ့ရလဲဆိုတော့အကျင့်ဆိုင်တာကောင်းမွန်ကြောင်တနေကုန်ထွက်တယ်ဘယ်လူကအခုထွက်တဲ့မြတ်တဲ့အာလုံးထဲမှာသူတို့အပြည့်မရှိကြောင်ခုခံအပြည့်မရှိကြောင်တင်ပြတဲ့တက်တည်ဘယ်နှယောက်ပါလဲတဲဝမ်မပါဘူးလို့ပြောမှာမဇက်ကပြောတော့ညင်ညင်းနေမမြန်ညင်းမှုသူ့ဘာသာသူတွေးပြီးတော့သူ့ကိုတော့ဇေယျဖြိုးဖမ်းတာရှင်းရှင်းလေးရဲကဖမ်းတာမဟုတ်ဘူးเนาะအစင်းမြင့်အတတ်ပညာတွေနဲ့တင်ကြလေ့ကျင့်ထားတဲ့တမတော်ကဖမ်းတာ25ရဲ့2လ2019ခုနှစ်နေဆွဲပါတနင်္လာရှင်းလင်းပွဲမှာပါပြီးသားတမလို့ကဖမ်းတာဖမ်းပြီးမှရဲလက်ကွာတာတမလို့ကမပိုင်ချင်းတော်မရိုက်ဘူးပိုင်လို့ဖမ်းလာတာเนาะအဲ့ဒါကိုသူကဒီကြမှာကလင်းစိတ်ညမ်းစင်လျှောက်ပြောနေဒါတွေကအပူဒီပဲဗျသူရှင်းမှလားတမလို့ကဖမ်းတဲ့ကိစ္စကိုမရှင်းဘူးလေဒီအောင်ရှိမှလဲဆွဆွဲခံရသူဇေယျဖြိုးကနေတရားခံပြတက်သေး3ယောက်ကိုထပ်ပယ်လိုက်ပါတယ်။ဒါကြောင့်ဒီမှုအတွက်တင်ပြထားတဲ့တရားခံပြတက်သေး82ယောက်ထဲကနေစစ်ဆေးဖို့အတွက်6ယောက်သာကြန့်ရှိတော့တာဖြစ်ပါတယ်။ကျွန်တော်တရင်ထောက်ရဲနိုင်ပါ။ကျွန်တော်ကတော့ဖွင့်လို့ဘာပြစ်မှမရှိဘူး။ဒါမှလည်းသူတရားခံမှမရှိတာကျွန်တော်တို့တမန်။ဒါမှလည်းပြောင်းလာမရှိဘူး။နော်။စိတ်တိုင်းတရားခံပို့လာမှာပဲ။ဟုတ်ပြီလား။ကျွန်တော်တို့ကပြစ်မဲ့ပြည်သူတွေလား။ကျွန်တော်ဘယ်မှာနိုင်ငံရေးလို့လို့ကဲပြီးရတယ်။လို့အဲ့လိုချင်းခြိုက်တဲ့မေကုန်းတွေဖြစ်မယ်။ငါတို့စစ်လာခဲ့လိုက်။ခင်ဗျားတို့ကစုံလန်းလေ။ကျွန်တော်ဘယ်နေရာမှာနိုင်ငံရေးလို့လဲ။ဘယ်ကဏ္ဍမှာပါလဲ။ဘယ်နေရာမှာမပါဘူးလေ။ကျွန်တော်မိသားစုနဲ့တသက်လုံးအေးအေးချမ်းချမ်းနေလာတာ။ဟိုတော်လိုင်းတော်ဝဲတရားဖြစ်ခဲ့တာနဲ့ပဲဒီအမှုကိုတတ်အောင်ဥပ္ပဏီနဲ့ကျွန်တော်နေရာလဲဘာပတ်သက်လို့ကိုဒီကိုတတ်အောင်ကဲဘာကိစ္စမှမကြည့်ကျွန်တော်တို့ကဘာအချိုးမြရစရာလဲမရှိဘူးလေ။ကိုကျင်းလေးကိုမင်းဆွေဆိုတဲ့တူတယ်။ကျွန်တော်တို့ကကိုမင်းဆွေရမလို့ကိုတက်ကိုဓာတ်ပုံပြန်ထားပြီးတာပါ။တရင်သာရှင်လေးဘွဲမှာဟုတ်ဥတော်တွေလုပ်တယ်။